ก็ขู่เปล่าไอ้นาลิปีรู้สิเนี่ยตู่แลตกโดไปแล้วอ่ะโหยกหวายคงไปอ่ะดิโอเคเฮ้ยๆอุ๊ยนี่แกคู่อ่ะเหรอโอเคครับจะได้เดี๋ยวตึ้งส่งซื้อสมัครมาตึ้งใช้ละจริงๆยังไม่ใส่อยู่ตู่จ้ะโอเคเอาซัวล่ะนี่ก็อสงเนี่ยตาทําหน้ามาเลยอ่ะดิดูแล้วฉันก็ตนาจ้ะแต่ว่าฉันก็ตนาอ่ะตู่โอเคอ่าตลกดีคุณชื่อชื่อนะคะไม่ใช่ไม่รู้อีกโทษทีเลเวลมันเบาไปเลยเลเวลมันหดลงเลยครับพี่ตาบาลเลยนะครับก็คือเจออะไรเอ็นอาร์บีพีรู้สิตู่เนี่ยตกโดไปแล้วโอ้อะกูบาลิกก็ดีอ่ะเนาะพี่ดีอ่ะแบบซ่าโอ้พูดกับมันแต่ชงเยตู่เนี่ยจนเราพี่ว่าโอ้ขอเป็นตู่อ๋อโอเคสมมุติพี่ว่าตัวโอ้ไมค์นี้เนี่ยเปี่ยวนี่เลยก็มาเดียวหมดเลยตู่พ่อเวรเอาตัวแกเท่าเนี่ยที่แกลืมตาเลยลูกเยอะกว่าคงไม่อ่ะดิอุ้งเฮ้ยเดี๋ยวอุ้งนี่แกคู่อ่ะเหรอโอเคเอาถ้าสมมติว่าจะไปรู้อยู่จะจะไปอ่ะมาเดียวเลยไปอยู่ในญาติแกจะได้จะไปมาสักครั้งเอ๊ะไปอยู่อ่ะတော့ญาติไปเนาะสมมติอ่ะอภิมาแล้วตีบีเนาะสานเอาเลยဟုတ်အေးစိတ်ပါပဲဟုတ်ဟုတ်ဟုတ်လောင်မာလောင်မာတော့ဆုံးသေးရေလေဟုတ်တော့လောင်မာကျတော့ဟုတ်ဆုံးနေဆိုတာကျတော့အဆုံးတော့မသိဒါပေမဲ့အဲ့ကားထဲမှာတော့တူတူပါတယ်ပေါ့အဲ့လိုမျိုးဟုတ်မဆုံးဖြစ်ကြတာဘလို့ရှိလဲဆိုတော့ဟိုဟာဘလို့မှမရှိအဓိကတော့ဒါသူလဲသူ character အကောင်းဆုံးတယောက်ဆောင်နေစုစုလဲစုစုရဲ့ character အကောင်းဆုံးတယောက်ဆောင်နေညလုံးခင်ခင်မင်မင်အေးတကြံလေးနဲ့ပဲပေါ့ဟမ်ဟုတ်ပါဘူးဩအကောင်းဖြစ်ရတယ်ဟာဒီကားမှာသောတနာဟုတ်တာအားကောင်းလားဟုတ်တယ်မကောင်းတာဆိုမောင်လေးမကောင်းဘူးဟုတ်တယ် तू မကောင်း तू ဟုတ်ကျွန်တော်လူနဲ့ကျွန်တော်တနာကြတယ်ဒါပေမဲ့ကျွန်တော်တနာက तू ဟုတ်တယ်အဲ့လိုဖြစ်တာလို့လေငါကကြတော့ဒါဘလို့ကြောင့်ဘလို့ကြောင့်ဖြစ်မလဲအလောင်းပဲလေငါစောက်တည်မဖြစ်ဘူးနော်စိတ်ပေါ်တော့သူကလေဒီမှာဘာလို့မဆုံးမလဲအေးဒီကားတကားလုံးကိုကြည့်မယ်ဆိုလို့ရှိရင်တော့ကိုကကြ तू တနာလားเดี๋ยวโอ้อ่ะกูว่าจะตุตนาให้สัวจ้ะတော့ဘောเนาะ तू อ่ะအဲ့လိုသူ့ကိုခက်ခဲနေတူလဲရှိရယ် तू တကယ်လဲချစ်တယ်တည်ရမှာဒါပေမဲ့ तू အဲ့လိုတော့စောင့်ကြည့်ဘောเนาะဒါပေမဲ့ तू အကုန်လုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တကားလုံးမှာ तू အတနာဆုံးမယ်အဲ့လိုဖြစ်နေမှာရယ်တနာဟုတ်တယ်ဒီဆက်ကရှင်းကြည့်ကြည့်စမ်းလို့ခိုင်းပြန်ရအောင်เนาะအဲ့လိုမျိုးတော့မဟုတ်ပါဘူးဟုတ်ပါဘူးအဲ့လိုမျိုးတော့မဟုတ်ပါဘူးနောက်ပတ်သက်လို့เนาะမင်းတို့ကလိုက်ပတ်သက်နေပြီအာတို့ဒီကားမှာကျတော့လူတိုင်းကတယောက်တစ်မျိုးစီသူတို့ရဲ့ dev site တွေရှိကြတယ်။ရှိဘူးလေ။ရှိဘူးရှိဘူး။ဟုတ်ဘူးရှိရဲ့ရှိရဲ့ရှိလိုက်။တန်းတဲ့လူတွေရှိတာ။ဟုတ်လေ။ဒီလာမယ်လေခဏ။ဘလို့ကတဖြည်းဖြည်းတက်။အော်ပြောဆက်ပြောအဲ့လိုဆက်ပြော။အဲ့လိုပေါ့တယောက်တစ်မျိုးစီစိုးကြတာရှိတယ်ပေါ့လေ။အဲ့မှာမစိုးတာဆိုလို့နှစ်ယောက်တော့ရှိရဲ့ပေါ့လေ။သူရဲ့ကျွန်တော်ရဲ့ပေါ့နှစ်ယောက်။လာမယ်လို့။ဟုတ်စင်တာ။အော်ဒီဆိုလေအဓိကတော့ဒီ character ကကြတော့အဓိကသူ့နဲ့ကိုနေကကြတော့အဲ့လိုတကယ်ချစ်ကြတယ်ပေါ့နော်ပြီးတော့မှဒါသူ့ရဲ့အခက်ခဲကြောင့်မလို့စောင့်ကြည့်ပါအောင်လို့ပြောချင်ပါတယ်။ဘာလို့ဖြစ်ရလဲ။ဘယ်ကိုအရင်ချစ်ကြတော့ကိုလည်းဖြစ်နေတယ်ဆက်။ဘယ်လိုဖြစ်နေလဲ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 ။မင်းကတော့ဘာလို့ကုတ်ပြီးရဖလာလား။မင်းကတော့စောက်စောက်လိုက်ဟဲ့ကျွန်တော်ရှိပါဘူး။ဟေးနေတော့ဟုတ်ဟုတ်မိကတခုမေးလိုက်တော့နှစ်ယောက်ဘယ်သူစပြရမလဲမသိစောင့်နေ။ဘောကြီးကြီးတော့အားကျွန်တော်ရှိပါဘူး။ဒါဒီစကားမဟုတ်ပဲနဲ့အပြင်မှာဆိုရင်တော့နှစ်ယောက်ကအဲ့လိုပဲအမြဲအဲ့လိုဘယ်လိုလေးရှိကြလဲပြောပါဦး။စားနောက်နေကြတာအခုနောက်လေးရှိတယ်ပြောတယ်။အဲအပြင်မှာလည်းအဲ့တိုင်းပါပဲ။ဒီမှာစားလိုက်နောက်လည်းစားလိုက်နောက်လိုက်ပါပဲဟုတ်တယ်။ဘယ်တော့မစားရဘူးသူကြ။ဟုတ်ကဲ့။အခုစွာလား။စွာလို့မစားရဘူးတိ။
အလူရှိတိချပဲဆိုလို့လူအများရှိပါပဲစအဲ့ကျမစွာတော့ဘူးအားနာတိတ်ပြန်မပြောတတ်လို့စူးစောကြအရင်ပြန်ပြောတတ်တယ်လေးသိလားအားအကြောင်းမလို့စွာစွာတာဘာမှမပြောပါတာစွာတယ်ခင်ဗျာလေးပြန်ပြောလည်းတော့လည်းမရှိပါဘူး။တော့လည်းမရှိပါဘူး။သူเนี่ยဟိုဒီလိုပဲအေးကြမ်းလေးပဲပါပဲဟုတ်။အေးစစ်စစ်လေးပဲပေါ့နော်။သူတို့မေးလေတော့ကိုတော့ပြင်စင်းစားအောင်ပြင်တယ်။အခုချိန်ကြီးပေါ့နော်။ပြန်ထားတဲ့ဟာတွေကြီးပြည့်လားမသိဘူး။ဟုတ်ကြီးပြည့်ပါလေရှင်။ကျတော့လားပဲ။အေး။ဟာနော်။ကျတော့ကြီးပြည့်တာလေ။ဟာလားဘာလို့လဲ။ဘာလို့လဲကြီးပြည့်တဲ့လူက။နောက်ပြီးတော့ပြန်ထား။ဘာလို့လဲ။သိကြလို့လေ။ဘာလို့လဲ။အဲ့လိုမျိုးလေးပေါ့နော်ဟို तू อ่ะ तू อ่ะမြန်မာစကားမတတ်တာအဲဟုတ်တယ်အကောင်းပြောတာအကောင်းပြောတာအဲမပြောရတာမဟုတ်ဘူးဘာပြောရမလဲ तू ဘယ်စကားလုံးကို तू ဒီလူနဲ့တွေ့ပြီးတော့ဘယ်စကားလုံးကိုသုံးနှုန်းရမလဲ तू မသိဘူးအဲဟုတ်တယ်အဲ့လိုစကားတော့မပြောရတာစကားလုံးဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟုတ်တယ်တိုင်းသူမို့လို့အားကြောင့်ဘယ်လိုမျိုးလေးရှိတယ်သူတော့ပြောပြကျွန်တော်နဲ့တော့မရှိဘူးဟမ်ဘယ်လိုနဲ့ရှိလို့လဲဆိုရှိတယ်ရှိတယ်အဲ့လိုမျိုးဆိုတာအဓိကကတော့လို့ဟိုတငယ်ချင်းတွေလို့သွားဖြစ်တယ်လို့ဘာလို့ဆိုလို့ရှိရင်ပေါ့နော်ကိုယ်ကတမယောက်ပြန်ပြောလိုက်တာလို့သိရမလားအဲ့လိုမျိုးဆိုလို့ရှိရင်ဒါ तू ကလို့မြင်တာမြင်ပြီးတော့မှ तू ကလည်းအဲ့ကြ तू တိတ်မစရဲတော့ဘူးသိရမလားတိတ်မပြောရဲတော့ဘူးအဲ့လိုဖြစ်သွားရပြီအဲ့ဆိုကျေးဇူးများကြီးတင်ပါတယ်ရှင် thank you ပါပြောပြောပြောနှုတ်ဆက်စကားအာကျမဗီလေးစီယူတဲ့ကိုစောင့်ကြည့်ပြီးအားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျမဗီလေးစကားယူအားပေးကြပါလို့ပြောချင်ပါတယ်ရှင် thank you ပါ